ပြီးပါပြီဓမ္မတော်ဝတ်မှာလက်ရှည်ပေါ့နော်ဒါပေမဲ့လို့ရာသီဥတုကအိမ်ထဲမှာနေနေတော့အိုက်နေပြီဆိုတော့တော်ပြီဒီလို T-shirt ပုံစံနဲ့ပဲသွားလိုက်တော့မယ်တတန်မနဲ့သွားလဲအောင်နော်စပ်ပေါ်ပပီခွေးလို့မျိုးလေငယ်တုန်းကလောက်တာလေတက်ကြီးပြီးတော့မှကလေးလိုဖြစ်ဖြစ်ချင်တယ်လုံလို့ရတယ်မှားနေတယ်ဘယ်လိုမျိုးဘယ်လိုလဲထောက်ကရောက်နေပြီဒါပေမဲ့ထုံးစံအတိုင်းပဲ restaurant လိုက်ရှာနေရရှမ်းအောင်နဲ့နောက်ထားရလေရှမ်းအောင်ရဲ့ဝတ်စုံကြီးလားဒီတော့အဲ့လိုမျိုးနဲတယ်လေဒီလိုခင်းတဲ့ဟာလေးလေရုပ်ပြောင်လေးဆွဲချင်လားဘယ်လောက်ပြရအဲ့တောင်အဲ့50တောင်50တောင်အမဒီမှာဒီနေရာဆိုတော့လားအမှန်ဝင်ကြည့်မယ်ပေါ့နော်ရောက်တော့ရောက်ဘူးပါသမီးလေးပြကြတယ်နော်ဒီဒီဇိုင်းလေးလာကြအုပ်ထုတ်ရအောင်လေယောက်ျားလေးရောမိန်းကလေးရောဆောင်းလို့ရတဲ့ပုံစံမျိုးလေးပဲအပေါ်ရအောင်ရှိသေးတာပဲဟုတ်တယ်ဟိုမှာဟောလုံးဝင်းပုံစံမျိုးလေးလောက်ထားတယ်ကြောက်မိဒီရုပ်ကလေးနဲ့ရိုက်မယ်လားဒီမှာကြည့်ရောလာလိုက် trick or treat ဆိုတဲ့ဒီဇိုင်းလေးတွေချစ်စရာဒီပုံစံမျိုးဝါနာအင်ဂျင်55ချက်နည်းနည်းတော့ဈေးကြီးอ่ะပေါ့မြို့ထဲမှာလည်းဖွင့်တာဆိုတော့လဲမချီရောဒီဆိုင်လေးက TikTok မှာအရင်နဲ့ပဲကြီးနေရပါတော့အရင်အေးတဲ့ရာသီဥတုမှာတော့မှတနာရီခွဲလောက်တန်းစီကြရတယ်လို့တွေ့ပြီးတယ်အခု chicken overrice တပွဲမှာထားတယ်ပေါ့နော်ကိုတော့တန်းစီနိုင်တန်းစီပြီးရလို့ရှိလို့ဒါစားရတာကျေးဇူးတင်ရမယ်ပေါ့နော်တပွဲလေးကိုမျှပြီးတော့စားကြတာကောင်းမကောင်းလည်းမသိတဲ့ခါကျတော့မဲတကယ်ရတယ်အရန်ကောင်းတယ်မှားလိုက်ရမှာ3ဝဲလောက်ပဲဖြစ်ဖြစ်ဒီဘက်မှာကျတော့လေမော်ရောင်လေးကကျတော့ chicken ဒီဘက်ကကျတော့စိတ်သားစားရမ်းချင်းများတဲ့ကိုတော့မှအရန်ကြိုက်တယ်